ဒီကဘာမှမင်းတပိုးပြီးညာဒရက်တာဆရာဘသူမှမရှိဘူးကွာရှင်တန်းဆရာဘွားရဲ့ခနာလေးတွင်ရင်ခုန်စွာမင်းနဲ့တူနေခြင်းမင်းတော်ကရောငါနဲ့ထပ်တူကြရဲ့လားမင်းပြောရင်ခုချိန်ထိအသက်ရှူမစဲဘာခွင့်မသွားရဘူးဘလုံးချောင်းပြချက်နဲ့မှရိုးဆွေးတဲ့ထိအတူပေါင်းဖက်ရမယ်ကွာ